က်ဆက်လာပြီးတော့ကျွန်တော်တို့တပတ်တာတနင်္လာသားသမီးတွေကံကြမ္မာအခြေအနေကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်တဲ့အတွက်ကြောင့်19ရက်မတ်လ2024တနင်္ဂနွေနေ့ကနေစပြီးတော့23ရက်မတ်လ2024စနေနေ့ထိတပတ်တာအတွင်းတနင်္လာသားသမီးတွေကံကြမ္မာကိုကြည့်လိုက်ကြရအောင်ကတင်္လာသားသမီးတွေအနေရတော့ဒီတပတ်တာမှာဆိုရင်တော့ပညာရေးကိစ္စပညာဆိုင်ရာဘာသာရေးနဲ့ပတ်သက်တဲ့ကိစ္စဒီလိုကိစ္စမျိုးတွေအထူးပဲကောင်းမွန်နေတာဖြစ်ပါတယ်အဲ့တော့အင်တာဗျူးပြင်မယ်ဆက်မွေးပြင်မယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေလှုပ်ဆောင်မယ်ဆိုရင်လှုပ်ဆောင်တင်တဲ့ကောင်းမွန်အောင်မြင်မဲ့တပတ်တာဖြစ်ပါတယ်အလားတူပဲဒီတပတ်တာမှာအကြီးအကဲတွေစီကနေအကူအညီအထောက်ပံ့တွေရရတတ်တယ်ဟာလာကို့အတွက်ပံ့ပိုးမှုတွေအခွင့်အလမ်းတွေရရှိတတ်တယ်သတင်းတူသတင်းကောင်းတွေကြားရတတ်တယ်ဆိုတော့တပတ်တာဖြစ်ပါတယ်အလားတူပဲကိုလုပ်တဲ့အလုပ်ကံအကြံစီလေးတွေပေါ့မြောက်အောင်မြင်မယ်အဲ့တော့ဒီတပတ်တာမှာဆိုလို့ရှိရင်တော့ဟာလာတင်းလာသားသမီးများအနေနဲ့ကိုယ့်ရဲ့ကိုယ်ပိုင်လုပ်ငန်းတွေအယောင်းဝယ်တွေတာမန်နဲ့မတူတမှုတူးခြားတိုးတက်မှုလေးတွေပြလာမှာဖြစ်ပါတယ်အဲ့တော့အကြီးအကဲတွေကနေကိုကဆက်သွယ်အခွင့်အလမ်းတွေရရှိခြင်းနဲ့ရည်ရထားတယ်ဆိုဒီတပတ်တာမှာတောင်းခြင်းဖြစ်ရရှိမှာဖြစ်ပါတယ်အလားတူပဲဒီတပတ်တာမှာခရီးကိစ္စတွေမှာဆိုရင်လည်းကောင်းနေတယ်အဲ့တော့အရေးကြီးတဲ့ခရီးကိစ္စတွေကိုစီမံဆောင်ရွက်မယ်ဆိုလို့ရှိရင်စိတ်ချမ်းသာရမယ်အဲ့ဒါနိုင်ငံခြားပြည်တွင်းပြည်ပစတဲ့ခရီးစဉ်တွေကိုလှုပ်တဲ့တဲ့ဘက်တာလည်းပဲဖြစ်ပါတယ်အဲ့တော့ဒီဘက်တာမှာအခြေအနေအိမ်တော်ရဲ့မေတ္တာရေးကိုကြည့်မယ်ဆိုရင်တော့နားလည်မှုလွဲတာအနေငယ်စိတ်ဆိုးစိတ်ကောက်တာစကားပြောရတာအဆင်မပြေတာမျိုးတွေဖြစ်တတ်တဲ့တဲ့ဘက်တာဖြစ်ပါတယ်အဲ့တော့ကိုယ်ဟာဆရာတယောက်အဲ့ဒါခေါင်းဆောင်တယောက်လုပ်ငန်းရှင်တဦးဆိုရင်တော့အောက်လက်ငယ်သားကောင်းတွေတပည့်လက်သားကောင်းတွေရောက်ရှိလာတတ်တဲ့တဲ့ဘက်တာဖြစ်ပါတယ်ကိုယ်ပိုင်လုပ်ငန်းတွေတိုးတက်မယ်ငွေကြေးနဲ့ပတ်သက်လဲအကူအညီအထောက်ပံ့အခွင့်အလမ်းတွေရတတ်တယ်ငွေကြေးကံကောင်းနေမယ်ရုပ်ရည်ဆိုလို့ဒီတစ်ပတ်တာစီလုပ်ငန်းတိုးချက်မယ်အလုပ်နေရာအိမ်နေရာပြောင်းရွှေ့မယ်လုပ်ငန်းတွေအသစ်စတင်မယ်အလုပ်သွားရှောင်မယ်စသဖြင့်ဒီကိစ္စတွေအတွက်ရည်ရထားတဲ့ကြံစည်ထားတဲ့ဆိုလှုပ်ချင်းဖြစ်အောင်မြင်မဲ့တစ်ပတ်တာပြည့်ပါတယ်အဲ့တော့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့ကျမ်းမာရေးအနေနဲ့ဆိုရင်တော့ခေါင်းမူတာခေါင်းကိုက်တာဇက်ကြောထိုးတာဒါမျိုးလေးတွေအနေငယ်ပြည့်တတ်တယ်စိုးရင်စရာအခြေအနေမှာမရှိဘူးအဲ့တော့ဒီတစ်ပတ်တည်းလဲတင်းလာသားသမီးတွေကကံကောင်းတဲ့အခြေအနေပေါ်မှာရက်တည်နေတာဖြစ်တဲ့အတွက်ကြောင့်မိမိဘက်ကလိုချင်ဖြစ်ချင်တာကိုကြိုးစားမယ်ဇွဲကောင်းမယ်ဆိုရင်เนาะဘာမဆိုအဆင်ပြေမယ်အောင်မြင်မယ်ဖြစ်မယ်ရမယ်ပိုင်မယ်ဆိုတဲ့ကောင်းတဲ့တပတ်တာထိတွေ့ခံစားရမှာဖြစ်ပါတယ်ဒီတစ်ပတ်အတွက်ကျွန်တော်တို့ကံကောင်းလက်ရှိကဏ္ဍအနေနဲ့ကတော့တင်းလာသားသမီးများအတွက်၅ကဏ္ဍ၁ကဏ္ဍဖြစ်ပြီးအကျိုးပေးတဲ့အကြောင်းကခရမ်းအောင်ဖြစ်ပါတယ်တင်းလာသားသမီးတွေအတွက်လမ်းညွှန်ဟောကြားပေးခဲ့တာပါ